အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလှုပ်ဝက်စမ်းကြယ်အတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါဦးနော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာကြော်ကြော်ဘာသာပြန်ရေးသားခဲ့တယ်လက်မတင်လေးလို့အမည်ရတဲ့ဘာသာပြန်ဆုံတော့ဇလန်းအစအဆုံးပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီးအာဂတာခရစ်စတီရဲ့ဝတ္ထုဇလံကိုစာရေးဆရာကျော်ကျော်ကဘာသာပြန်ရေးသားခဲ့ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်။ဂျွန်ဟယ်ရီဆန်ကအိမ်ငန်းထဲကထွက်လာပြီးဝရန်နာမှာခိတရက်လိုပန်းချံကိုလှမ်းကြည့်နေပါတယ်။သူဟာကိုလုံးကိုယ်တည်းကြီးပြီးဖြူပတ်ဖြူရော်မျက်နှာရှိသူဖြစ်ပါတယ်။အမဲလိုလိုမျက်နှာထားတည်တည်နဲ့နေတတ်သူဖြစ်ပေမဲ့လည်းယခုလောလောဆယ်မှာတော့မျက်နှာမတင်းတဲ့အပြင်ပြုံးတယောင်ပင်ဖြစ်နေပါ रे နှင်းစီပွင့်တို့လန်လန်ဆန်းဆန်းပွင့်တဲ့ယခုလိုဩဂုတ်လညနေခင်းမှာသူ့ပန်းချံဟာတင်းတင်းပြန့်ပြန့်နဲ့ကြည်နူးစရာကောင်းနေပါ रे အဝင်ဂိတ်တကားကိုကြော်ဖြတ်လျှောက်လာပြီးသူကြားဘူးတဲ့ခြေတံပေါ်လာတာမို့ဟယ်ရီဆန်လှည့်ကြည့်လိုက်ပါ रे ဘသူများပါလဲ10မိနစ်အတွင်းမှာပဲသူ့မျက်နှာမှာလွန်စွာအံ့အားတင့်သွားပုံပေါ်လာပါ रे တက်ရက်တဲ့ဝတ်စုံနဲ့အိမ်အဝင်လမ်းပေါ်လျှောက်လာတဲ့သူဟာဒီရက်ဒေတာမျိုးမှာတွေ့ရလိမ့်မယ်လို့သူလုံးဝမမျှော်လင့်ထားခဲ့တဲ့သူဖြစ်ပါတယ်။ကြားသာမူကြပါလားဗျာ။ဟယ်ရီဆန်ကအန်အော့စွာရေရွတ်လိုက်မိပါတယ်။ဆုံတောက်ကြီးဟာဂျူလီပွိုင်းရော့ပါလား။မှန်ပါတယ်ဆုံတောက်ကြီးတူအဖြစ်ထင်ပေါ်ကျော်ကြားပြီးလူသိများတဲ့ဟာဂျူလီပွိုင်းရော့ဖြစ်ပါတယ်။ဟုတ်ပါတယ်ကျွန်တော်ဟာဂျူလီပွိုင်းရော့ပါ။ခင်ဗျားကျုပ်ကိုပြောဘူးတယ်မဟုတ်လားဟယ်ရီဆန်ဒီအရက်ဒေတာကိုအကြောင်းတစ်ခုခုကြောင့်ရောက်လာခဲ့ရင်ခင်ဗျားစီဝင်ပြစ်အောင်ဝင်ပါဆိုတာလေကျုပ်ကလည်းဂရီပေးခဲ့တယ်ဆိုတော့အခုရောက်လာပါပြီဗျာဝန်တာတယ်ဗျို့ဟယ်ရီဆန်ကလှက်လိုက်လေလေကြိုလိုက်ပါတယ်ထိုင်ပါဗျာတစ်ခုခုတောက်တာပေါ့ကျေးဇူးပဲဟယ်ရီဆန်ဖျော်ရည်တစ်ခုခုပဲတောက်ပါမယ်ဗျာဟာဂျူလီကထိုင်ကုန်မှာဝင်ထိုင်လိုက်ရင်အာကျုပ်နှခမ်းမွေးတီတောင်ပျော့ခွေကုန်ပါလားအပူဒဏ်ကြောင့်ထင်ပါရဲ့ဗျာဒီနောက်ဟယ်ရီဆန်ကပြောပါဦးဗျာဘာလို့များဒီလောက်ခေါင်တဲ့အရက်ကိုရောက်လာရတာလဲအပန်းဖြေထွက်လာတာလားမဟုတ်ဘူးမိတ်ဆွေကြီးအလို့ကိစ္စရှိလို့ပါအလို့ကိစ္စဟုတ်လားဒီလိုအစွန်ဖျားစင်ကြေမုံအရက်မျိုးမှာဘာလို့ကိစ္စများရှိသလဲဗျာဟုတ်တယ်မိတ်ဆွေကြီးရဲ့ရာဇဝတ်မှုဆိုတာလူထူထူရှိတဲ့နေရာမျိုးတွင်ဖြစ်ပွားတတ်တာမျိုးမဟုတ်ဘူးလေဒီတော့ဟယ်ရီဆန်ကရဲပြီးပြန်ပြောပါတယ်ဟုတ်ပါရဲ့ကျွန်တော်ပြောတာလွဲသွားတယ်ဗျာဒါပေမဲ့ဘလို့ရာဇဝတ်မှုကိုဒီမှာလာထောက်လန်းတာတော့အဲ့ဒါကလည်းမမေးသင့်တဲ့မေးခွန်းဖြစ်နေမလားပဲဗျာမေးလို့ရပါတယ်ဟယ်ရီဆန်အမှန်တော့ကျုပ်ကလည်းမေးစီချင်ပါတယ်ဟယ်ရီဆန်ကနားမလည်ဟန်နဲ့သူ့ရဲ့မိတ်ဆွေကိုကြည့်ပါတယ်စုံတော်ကြီးရဲ့ဟန်အမှုရာဟာအနည်းငယ်ထူးခြားမှုရှိတယ်လို့ဟယ်ရီဆန်ထင်မိပါတယ်ဒါဖြင့်ရာဇဝတ်မှုတစ်ခုခုထောက်လန်းမှုလာတယ်ဆိုပါတော့ခက်ကြီးကြီးရာဇဝတ်မှုမျိုးလားဗျာအကြီးဆုံးပဲဆိုပါတော့ဗျာလူတက်မှုဗျာအခုတက်ထီတော့ဘသူမှအသက်မခံရသေးပါဘူးဗျာဘလို့ဟယ်ရီဆန်ကအံ့အားတင့်သွားရပါတယ်ခင်ဗျားအခုထီဘာလူတက်မှုမှမကြားသေးဘူးမဟုတ်လားအဲ့ဒါကြောင့်ဘသူမှအသက်မခံရသေးဘူးလို့ပြောတာမဖြစ်သေးတဲ့ရာဇဝတ်မှုတစ်ခုကိုထောက်လှမ်းမှုကျုပ်ရောက်လာတာပါပဲဟာဒါတော့အဓိပ္ပာယ်မရှိဘူးထင်ပါတယ်ဗျာအဓိပ္ပာယ်ရှိတယ်ဟယ်ရီဆန်မဖြစ်သေးတဲ့လူတက်မှုတစ်ခုကိုထောက်လှမ်းနိုင်ရင်ဖြစ်ပြီးသားကိုထောက်လှမ်းတာထက်အများကြီးပိုကောင်းတာပေါ့မဖြစ်အောင်တော့ကာကွယ်နိုင်ဦးမယ်လေဟယ်ရီဆန်ကဟာဂျူလီကိုစိုက်ကြည့်ရင်းနဲ့စုံတော်ကြီးပြောတာတကယ်ပြောနေတာရောဟုတ်ရဲ့လားဗျဩတကယ်ပါဗျကျုပ်အလေးနဲ့ပြောနေတာပါဒါဖြင့်လေလူတက်မှုတစ်ခုဖြစ်တော့မယ်လို့ခင်ဗျားယုံကြည်နေတယ်ပေါ့တဘာဝမကြလိုက်တာဗျယုံကြည်တယ်ဗျတကယ်လို့ကျုပ်တို့မကာကွယ်နိုင်ခဲ့ရင်ပေါ့ဘလို့ကျုပ်တို့ဟုတ်လားဟုတ်တယ်လေကျုပ်ရဲ့ခင်ဗျားရဲ့ဘောဟယ်ရီဆန်ခင်ဗျားရဲ့ပူးပေါင်းပါဝင်မှုကိုလိုအပ်တယ်ဗျ။အော်ဒါကြောင့်ခင်ဗျားဒီကိုရောက်လာတယ်ဆိုပါတော့ဟာဂျူလီ။ဟာဂျူလီကသူ့ကိုထူးခြားတဲ့အကြည့်နဲ့ပြန်ကြည့်တော့ဟယ်ရီဆန်လည်းမနေတတ်တယ်လို့ဖြစ်လာရပြန်ပါတယ်။ကျုပ်ဒီကိုရောက်လာရတာကတော့မိတ်ဆွေကြီးဟယ်ရီဆန်ကြီးခင်ဗျားကိုကျုပ်သဘောကျလို့ပေါ့။ဟာဂျူလီကလုံးဝကွဲပြားတဲ့လေတံနဲ့ဆက်ပြီးပြောပြန်ပါတယ်။ဟောဟိုမှာနှကြဲအုံကြီးတစ်ခုပါလားခင်ဗျားကအဲ့ဒါကိုဖျက်ပစ်တဲ့နေဗျ
ယုတ်တရက်စကားလမ်းကြောင်းပြောင်းလိုက်တဲ့အတွက်ဟယ်ရီဆန်လည်းစိတ်ရှုပ်ဟန်နဲ့မျက်မှောင်ကျုပ်လိုက်မိပါတယ်။သူကဟာဂျူလီကြည့်နေတဲ့နေရာကိုလိုက်ကြည့်ရင်းနဲ့အမှန်မှာတော့ကျွန်တော်ဖြတ်တော့မလို့ပါပဲ။ကျွန်တော်မိတ်ဆွေလင်တန်ကိုဖြတ်ခိုင်းမလို့ခင်ဗျားကလပ်လင်တန်ကိုမှတ်မိတယ်မဟုတ်လား။ညစာစားပွဲမှာခင်ဗျားနဲ့စုံတော့ကသူလည်းရှိတယ်လေ။ဒီညပဲသူနှကြဲအောင်လာဖြတ်ဖို့ရှိတယ်။အဲ့ဒီလိုလှုပ်ရတာကို तू ကဝါသနာပါတာကိုဗျ။အော်ဒီလိုကို तू ကဘလို့ဖြတ်မာတဲ့တုန်းဟယ်ရီဆန်ရဲ့တက်စီနဲ့ဆေးဖြန်းပိုက်နဲ့ပေါ့ဗျာ तू ဆေးဖြန်းပိုက်ကကျွန်တော်ဟာတဲ့ပိုကောင်းတယ်ဒါနဲ့ဟယ်ရီဆန်ရဲ့တခြားနီလန်းရှိသေးတယ်မဟုတ်လားပိုတက်စီရန်ဆိုရနိုင်အစိတ်နဲ့လေဟယ်ရီဆန်အနေငယ်အံ့ဩသွားပုံရပါတယ်ပြီးမှ तू ကအဲ့ဒါနဲ့လေရတော့ရပါတယ်ဒါပေမဲ့အန်ရယ်ကြီးတာပေါ့ဟုတ်တယ်အန်ရယ်ကြီးတဲ့အစိတ်ပဲဗျာတကယ်အန်ရယ်ကြီးတယ်ဒီအခါမှာဟယ်ရီဆန်ကခင်ဗျားရောက်ခမကြီးကိုအစိတ်ခတ်တတ်ချင်ရင်တော့အသုံးတည်တာပေါ့မဟုတ်ဘူးလားထို့ကဲ့သို့ရေမောပြောဆိုပြီးဟာဂျူလီကိုနောက်လိုက်ပါတယ်ဒါပေမဲ့ဟာဂျူလီကတော့လေးနက်တီကြီးစဲဖြစ်ပါတယ်ခင်ဗျားတည်ကြရဲ့လားမိတ်ဆွေကြီးလင်တန်ကခင်ဗျားရဲ့နှကြဲအုံကိုတက်စီဖျန်းပြီးဖျက်မယ်ဆိုတာလေတည်ကြပါတယ်ဘာဖြစ်လို့လဲတည်ကျင်လို့မေးတာပါဒီနေ့လေရပဲဘာချက်စတာစီးဆိုင်ကိုကြုတ်ရောက်ခဲ့တယ်ကျုပ်ဝယ်တဲ့ပစ္စည်းတွေအမှတ်ပုံတင်စာအုပ်မှာလက်မှတ်ထိုးခဲ့ရတယ်။အဲ့ဒီမှာကလပ်လင်တန်လက်မှတ်ထိုးထားတာလည်းတွေ့တယ်။သူကပိုတက်ဆီယံဆိုရနိုင်ဝယ်တဲ့အတွက်ကိုလက်မှတ်ထိုးသွားတာလေ။ဒီစကားကြတော့ဟယ်ရီဆန်ကြက်တည်သွားပါတယ်။ဒါတော့ထူးဆန်းနေပြ။ဒီလိုအစိတ်မျိုးမသုံးသင့်ဘူးလို့တနေ့ကပဲလင်တန်ပြောခဲ့သေးတယ်။ဆေးဖြန်းမှုအတွက်ဆိုရင်ဒီလိုအစိတ်မျိုးရောင်းအောင်ရောင်းမပေးသင့်ဘူးလို့တောင်ပြောတယ်ဗျ။ဟယ်ရီဆန်ကထိုးသူပြောပါတယ်။ဟာဂျူလီကတော့ပန်းကြံထဲကိုကြည့်ရင်အေးအေးဆေးဆေးနဲ့ပဲပြန်မေးပါတယ်။ခင်ဗျားလင်တန်ကိုသဘောကျရဲ့လား။မမျှော်လင့်တဲ့မိကွန်းကြောင့်ဟယ်ရီဆန်ကြောင်သွားပါတယ်။အာမကြိုက်เสียဘာရှိလို့လဲဗျာ။သိကျင်လို့မေးတာပါပဲ။ကဲဒါဖြင့် तू ကရောခင်ဗျားကိုသဘောကျရဲ့လား။ခင်ဗျားဘာကိုဦးတီဗီမေးနေတာလဲစုံတော့ဟာဂျူလီရေ။ကျွန်တော်တော့နားမလည်နိုင်တော့ဘူး။ဒီအခါမှာစုံတော့ဟာဂျူလီကကျုပ်ပုံမလင်းလင်းပဲပြောပါမယ်။ခင်ဗျားကမော်လီဒိန်းဆိုတဲ့အမျိုးသမီးနဲ့ဆီဆက်ထားတယ်။အဲ့ဒီအမျိုးသမီးကိုကျုပ်သိပါတယ်။ခင်ဗျားနဲ့မဆီဆက်ခင်မှာ तू ကကလပ်လင်တန်နဲ့ဆီဆက်ထားပြီးသား။အဲ့ဒီနောက်မှာ तू ကစိတ်ပြောင်းသွားပြီးခင်ဗျားကိုပဲရွေးချယ်ခဲ့တယ်။ဟယ်ရီဆန်ကသူ့ရဲ့ကောင်းကိုနှိမ့်ပြပါတယ်။ဟာဂျူလီကလည်းဆက်ပြီးပြောပါတယ်။ဘယ်လိုအကျိုးကြောင်းနေကြအောင်ဒီအမျိုးသမီးစိတ်ပြောင်းလဲတယ်ဆိုတာကျုပ်မသိချင်ပါဘူး။ကျုပ်ပြောချင်တာကလင်တန်ဟာဒီကိစ္စကိုမေးမပြစ်နိုင်ဘူးဆိုတာပဲ။ဟာခင်ဗျားမှားနေပြီ။ဟာဂျူလီယေလင်တန်ဟာအားကစားသမားတယောက်လိုပဲဗျယောက်ျားပြပီတသားနဲ့သူလက်ခံခဲ့တာပါသူဟာအန်အိုးစရာကောင်းလောက်အောင်တိတ်ခါရှိတဲ့သူဗျအခင်မင်းလည်းမပြတ်ခဲ့ပါဘူးဟယ်ရီဆန်ရဲ့အဲ့ဒါကိုခင်ဗျားစိတ်ထဲမှာထူးဆန်းတယ်လို့မထင်ဘူးလားအန်အိုးစရာကောင်းလောက်အောင်ဆိုတဲ့စကားလုံးကိုခင်ဗျားခုနကသုံးသွားပေမဲ့ခင်ဗျားကိုကြည့်ရတာအန်အိုးပုံမပေါ်ပါလားဗျဘာကိုဆိုလိုတာလဲဟာဂျူလီကျုပ်ဆိုလိုတာကလူတွေကသူ့ရဲ့အမုန်းတရားကိုအခွင့်အခါသိတဲ့အချိန်ထိတင်းထားတတ်တယ်ဆိုတာပါပဲအမုန်းတရားဟုတ်လားဟယ်ရီဆန်ကခေါင်းခါလျက်နဲ့ရဲပါတယ်ဒီနောက်ဆက်ပြီးတော့သူကပြောပါတယ်ခင်ဗျားကျွန်တော်သတိပေးနေတာကိုကျွန်တော်သဘောပေါက်ပါပြီကလပ်လင်တန်နဲ့ပတ်သက်ပြီးကျွန်တော်သတိပေးခြင်းလို့ဒီနေ့ဒီကိုရောက်နေတယ်ဆိုပါတော့ဟာဂျူလီကခေါင်းညှိမာတယ်ဟယ်ရီဆန်ကလည်းရုတ်တရက်ထရက်လိုက်ပါတယ်ခင်ဗျားယူနေပြီမစ္စတာဟာဂျူလီဒါအင်္ဂလန်နိုင်ငံဗျဒီနိုင်ငံမှာဒါမျိုးမဖြစ်ပါဘူးအဆင်မပြေတဲ့အခြေအနေကြောင့်နောက်ကျောကိုဓာတ်နဲ့ထိုးတာတို့အစိတ်ခတ်တာတို့ဆိုတာဒီမှာမဖြစ်နိုင်ဘူးဗျာပြီးတော့လင်တန်နဲ့ပတ်သက်လို့လေခင်ဗျားအမြင်လွဲနေတယ်ဒီလူဟာရင်ကောင်လေးတစ်ကောင်ကိုတော့တတ်မဲ့လူမျိုးမဟုတ်ဘူးရင်ကောင်နေတေးမတေးဆိုတာကြုတ်လို့မဟုတ်ပါဘူးဟာဂျူလီကတည်ငြိမ်စွာပဲပြန်ပြောပါတယ်ပြီးတော့လင်တန်ကရင်ကောင်လေးတစ်ကောင်တော့တတ်မဲ့လူမဟုတ်ဘူးလို့ခင်ဗျားပြောပေမယ့်သူဟာနှကြဲကောင်းလေးထောင်ပေါင်းများစွာကိုတတ်ပြစ်တော့မယ်ဆိုတာခင်ဗျားမေ့သွားပြီထင်တယ်။ဟယ်ရီဆန်ကချက်ချင်းအပြေမပေး။ဟာဂျူလီကထရက်ပြီးသူ့မိတ်ဆွေထံရှောက်သွားပါတယ်။ပြီးတော့ပခုံးပေါ်လက်တင်လိုက်ပါတယ်။သူ့ရဲ့လက်ဟာအနှဲငယ်တုံနေပါတယ်။သူကဟယ်ရီဆန်ရဲ့အနားနာတိုးကပ်ပြီးရှင်းရှင်းသိအောင်လှုပ်ဆမ်းပါမိတ်ဆွေကြီး။ဟောဟိုမှာကြုံပြောတဲ့နေရာကိုကြည့်။ဟိုအပင်ကြီးရဲ့အမြင့်ဘေးမှာတွေ့တယ်မဟုတ်လား။နှကြဲကောင်းလေးသူတို့အတိုက်မြုံပြန်လာကြတာလေတနေ့တာကုံဆုံးသွားလို့အေးအေးဆေးဆေးအိမ်ပြန်လာကြတော့လာမယ့်နိုင်ပိုင်းအတွင်းမှာပဲသူတို့တေးချေပျက်စီးရတော့မယ်ဆိုတာကိုသူတို့မသိကြဘူးဘသူကမှသူတို့သတိမပေးဘူးသူတို့အတွက်ဟာဂျူလီပွိုင်ရောဆိုတာလည်းမရှိပဲကိုကျုပ်ပြောခဲ့တယ်နော်
ကျုပ်ဒီလိုလာတာအလုပ်ကိစ္စနဲ့ဆိုတာလူတက်မှုဆိုတာမျိုးကကျုပ်ကိစ္စပဲလူတက်မှုဆိုရင်မကျူးလွန်ခင်မှာရောကျူးလွန်ပြီးမှာရောကျုပ်ရဲ့အလုပ်တာမှမယ်ဗျဒါနဲ့လင်တန်ကဒီနေ့ကျေအောင်ဘယ်ချိန်လာရှင်းမယ်တယ်လဲဒီမှာမစ္စတာဟာဂျူလီလင်တန်ဟာဘတော်မှနေစမ်းပါဦးကျုပ်မိတာပဲဖြေစမ်းပါလင်တန်ဘယ်ချိန်လာမှာလဲဟယ်ရီဆင်လည်းသူပြောလိုတာကိုစက်မပြောရဘဲဟာဂျူလီရဲ့မိကုန်းကိုပဲဖြေရပါတယ်9နာရီလာလိမ့်မယ်ဗျာပြီးတော့ကျွန်တော်ပြောမယ်ခင်ဗျားမှားနေပြီလင်တန်ဟာဘတော်မှတော်ပါပြီခင်ဗျားတို့အင်္ဂလိပ်တွေရတော့လားဟာဂျူလီကအော်ပြောလိုက်ပြီးတော့သူ့အုတ်ထုံးတဲ့ဒုတ်ကောက်ကိုကောက်ယူလိုက်ပါတယ်ဝရဏာမပြန်ထွက်သွားပြီးနောက်အနောက်လှည့်ကြည့်ပြီးခင်ဗျားနဲ့ကျုပ်ငင်းမနေတော့ဘူးဒါပေမဲ့ခင်ဗျားသိအောင်ပြောဦးမယ်ကျုပ်9နာရီမှာပြန်လာမယ်ဟာဂျူလီတလူပြောတော့ဟယ်ရီဆင်ကတခုခုပြောရင်ပါဇက်ဟလိုက်တဲ့အခါဟာဂျူလီကခင်ဗျားပြောမှကျုပ်သိတယ်လင်တန်ဟာဘတော်မှဒါပဲမဟုတ်လားဘာပဲဖြစ်နေနေဗျာကျုပ်9နာရီပြန်လာမယ်နှကြဲအောင်ဖြတ်တာကိုကြည့်ကျင်တယ်လို့ပဲမှတ်လိုက်တော့ခင်ဗျားတို့အင်္ဂလိပ်တွေရဲ့အားကစားနည်းတစ်မျိုးထင်ပါရဲ့ဟာဂျူလီကဟယ်ရီဆင်ပြန်ပြောမယ့်စကားကိုနားမထောင်တော့ပဲလှည့်ထွက်လာပါတယ်ဂိတ်တကားအပြင်ဘက်လမ်းပေါ်ရောက်တဲ့အခါခတ်တွတ်တွတ်ရှောက်လာခဲ့ခြင်းကိုပြန်ပြီးအရှိန်လျှော့လိုက်ပါတယ်မျက်နှာအမူအရာဟာလေးနက်ပြီးတော့စိုးရိမ်ဟန်ဖြစ်လာပါတယ်အိတ်ဆောင်နိုင်ကိုထုတ်ကြည့်လိုက်တော့၈နိုင်၁၀မိနစ်ကိုပြနေပါတယ်မိနစ်50လိုသေးတာပဲစောင့်လိုက်ရင်ကောင်းမလားဟာဂျူလီတယောက်တည်းရေရွတ်လိုက်ပါတယ်သူ့ရဲ့ခြေလမ်းတွေဟာနှေးကွေးသွားပြီးတော့ပြန်လှည့်တော့မလို့လုံမိပါသေးတယ်အန်နီယေကနီးကပ်ပြီးဟူတဲ့အသည်ကသူ့ကိုထိုးနှက်နေပါတယ်ဒါပေမဲ့သူယတိပြတ်ဆုံးဖြတ်လိုက်ပြီးရွာဘက်ကိုဆက်လျှောက်သွားပါတော့တယ်ဟယ်ရီဆန်ရဲ့ပန်းချံဂိတ်တကားအနီးကိုဟာဂျူလီပြန်ရောက်လာတဲ့အခါတော့9နာရီထိုးဖို့မိနစ်အနည်းငယ်လိုနေပါသေးတယ်။ငြိမ်သက်တဲ့ညတညဖြစ်ပါတယ်။တိရွတ်များလှုပ်ခတ်လောက်အောင်တော့လေတိုးခြင်းမရှိတဲ့ညပါပဲ။စိတ်တုံလှုပ်เสียကောင်းလောက်အောင်တိတ်ဆိတ်နေပါတယ်။မုံတိုင်းကြကန်ဒီမှာငြိမ်သက်နေသလိုမျိုးဖြစ်နေပါတယ်။ဟာဂျူလီကခြေကိုခတ်တွတ်တွတ်လှမ်းလိုက်ပါတယ်။စိုးရိမ်စိတ်ရုတ်တရက်ပေါ်လာတဲ့အတွက်ကြောင့်ပါပဲ။ဒီအခိုက်မှာခြံတကားပွင့်သွားပြီးအထဲကနေလင်တန်ထွက်လာပါတယ်။ဟာဂျူလီကိုတွေ့တော့သူကအံ့အားသင့်သွားပြီ။အိုးမင်္ဂလာညနေခင်းပါဗျာ။မင်္ဂလာညနေပါမွန်စီယာ။ခင်ဗျားစောသားပဲ။နှကြဲအုံကိုရောဖြတ်ခဲ့ပြီပြီလား။မဖြတ်ပါဘူးဗျာ။အော်ဟုတ်ပါပြီ။မဖြတ်ရသေးပဲကို။ဒါဖြင့်ဒီမှာဘာလုပ်နေလဲ။ကျွန်တော်နဲ့ဟယ်ရီဆန်ကြီးနဲ့ထိုင်ပြီးစကားပြောနေတာပါ။ကဲကျွန်တော်သွားအောင်မှာပဲ။ဒါနဲ့စုံတော်ကြီးကဒီအပိုင်းကိုဘာလို့ရောက်နေတယ်လဲဆိုတာကျွန်တော်စဉ်းစားမရဘူး။အော်အလုပ်ကိစ္စပေါ့ဗျာ။အော်ဟုတ်ပါပြီဗျာ။ဟယ်ရီဆင်ကြီးတော့ဝရဏာမှာရှိတယ်။ကျွန်တော်တော့အလုပ်ရှိသေးလို့မနေနိုင်တာ sorry ပါဗျာ။ဒီလိုပြောပြီးတော့လင်တန်ကခတ်တွတ်တွတ်ထွက်သွားပါတယ်။ဟာဂျူလီကလည်းသူထွက်သွားတာကိုလှမ်းပြီးကြည့်နေပါသေးတယ်။ရုပ်ကချောချောနဲ့အတော်စိတ်လှုပ်ရှားတတ်တဲ့တငယ်ပဲ။ဟာဂျူလီဟာဂိတ်တကားကနေဝင်လိုက်ပြီးတော့ဝရဏာရှိရာကိုရှောက်သွားလိုက်ပါတယ်။ဟယ်ရီဆင်ကစပွဲအနီးထိုင်ကုန်တလုံးပေါ်မှာထိုင်နေပါတယ်။ဟာဂျူလီရောက်လာတော့လေသူကမတုံမလှုပ်နဲ့လှည့်ကြည့်ခြင်းမရှိ။ဟေးမိတ်ဆွေကြီးခင်ဗျားနေကောင်းရဲ့လား။ဟာဂျူလီကမေးလိုက်ပါတယ်။ဟယ်ရီဆင်ကအတော်ကြာအောင်ပြန်မပြောဘဲနေပြီးမှ။ဘာပြောတာလဲဗျ။ထိုးသူအတန်ထွက်လာပါတယ်။ခင်ဗျားနေကောင်းရဲ့လားလို့မေးတာပါ။နေကောင်းတာဗောဗျမစ္စတာဟာဂျူလီ။ဘာလို့မကောင်းရမှာလဲ။အော်ခင်ဗျားဘိုက်ထဲမှာတခုခုမဖြစ်ဘူးဆိုပါတော့။အဲ့ဒါဆိုရင်တော့လေကောင်းတာဗောလေ။ဘိုက်ထဲမှာဘာလို့တခုခုဖြစ်ရမှာလဲဗျ။အဝတ်လျှော်စော်တာကြောင့်လေဗျဟယ်ရီဆင်ခေါင်းထောင်ကြည့်လိုက်ပါတယ်အဝတ်လျှော်စော်တာဘာအဓိပ္ပာယ်လဲဗျဟာဂျူလီကတောင်းပန်တဲ့အမူအရာပြလိုက်ပြီးတော့လိုအပ်လို့လုပ်ရတာပါကျုပ်စိတ်မကောင်းပါဘူးခင်ဗျားအိတ်ထဲမှာအဝတ်လျှော်စော်တာတစ်ထုပ်ကျုပ်ထည့်ထားခဲ့တယ်ဘလို့ကျွန်တော်အိတ်ထဲခင်ဗျားထည့်ထားခဲ့တယ်ဘာသဘောလဲဗျဟယ်ရီဆင်ကသူ့ကိုစိုက်ကြည့်နေပါတယ်ဟာဂျူလီကလည်းခလေးတစ်ယောက်ကိုပြောတယ်လို့မျိုးပဲအေးအေးဆေးဆေးရှင်းပြပါတယ်စုံတော့တယောက်ဆိုတာရာဇဝတ်ကောင်တွေနဲ့ပတ်သက်နေရတာမျိုးစိုးကျိုးရှိတယ်လို့ကောင်းကျိုးလည်းရှိတယ်ဗျ။အဲ့ဒီရာဇဝတ်ကောင်တွေဟာအတော်စိတ်ဝင်စားစရာကောင်းတဲ့ဒုစရိုက်ပညာတွေကိုသင်ပေးနိုင်တဲ့သူတွေပဲ။တခါတော့ကကျုပ်ကကပိုင်းနှိုက်တယောက်ကိုအပြစ်ကလွတ်အောင်ကူညီခဲ့ဘူးတယ်။အဲ့ဒီတော့ကသူဟာသူမကျူးလွန်တဲ့အပြစ်အတွက်အဖမ်းခံရတာကို။သူကကျုပ်ကိုကျေးဇူးတွေတင်ပြီးသူတက်နိုင်တဲ့နည်းနဲ့ကျေးဇူးဆက်ခဲ့တယ်။အဲ့ဒါကတော့ကပိုင်းနှိုက်တဲ့နည်းပညာကိုကျုပ်တက်အောင်သင်ပေးခဲ့တာပဲ။ဒီတော့ကျုပ်ဟာကျုပ်ဆန္ဒရှိပြီဆိုရင်လူတယောက်ရောက်စီကမတိအောင်ကပိုက်နှိုက်တက်သွားတယ်။
ကပိုက်တိုက်တော့မယ်ဆိုရင်အဲ့ဒီလူရဲ့ပခုံးပေါ်ကျုပ်လက်ကိုတင်လိုက်တယ်။စိတ်လှုပ်ရှားခံစားနေရတဲ့ပုံစံအမူအရာလုပ်တယ်။တစ်ဖက်လူကတော့ဘာမှမသိဘူး။ကျုပ်သူ့အိတ်ထဲတစ်ခုခုကိုနှိုက်ယူပြီးအဲ့ဒီနေရာမှာအဝတ်လျှော်ဆော်တာအထုပ်ကိုထည့်ထားလိုက်တယ်။ကဲဒီလောက်ဆိုခင်ဗျာသဘောပေါက်ပြီမဟုတ်လား။လူတယောက်ဖန်ခွက်တစ်ခွက်တည်းကိုအစိတ်ခတ်ချင်နေဆိုရင်ဘသူမှမသိအောင်ခတ်သွက်သွက်လုံနိုင်မှုလို့လေ။အဲ့ဒီလိုလုံနိုင်မှုအတွက်အစိတ်ကိုညာဘက်အိတ်ထဲမှာအသင့်ထည့်ထားရမှာပဲ။ဟာဂျူလီကအိတ်ထဲကိုလက်နှိုက်လိုက်ပြီးတော့အဖျူရောင်အမှုန့်လေးများပါတဲ့အထုပ်ကိုထုတ်ယူလိုက်ပါတယ်။တိတ်ကိုအနေရကြီးတယ်။ဒီလိုပြောပြီးတော့ကြံအိတ်တစ်ဖက်ကအဝကျယ်ပလင်းတစ်လုံးကိုထုတ်ယူပါတယ်။ဒီနောက်မှာဖန်ခွက်ကိုစပွဲပေါ်တင်လိုက်ပြီးအမှုန့်ဖြူတွေကိုရောထည့်ကရေလောင်းလိုက်ပါတယ်။အမှုန့်ပျော်ဝင်တဲ့ရေပလင်းကိုတည်ငြိမ်စွာကင်ပြီးတော့ဟာဂျူလီကတစ်ပင်ရှိရာသွားပြီးငကြဲအုံပေါ်လောင်းချလိုက်ပါတယ်။နောက်ကိုခြေနှလန်းကန်းဆုပ်ပြီးတော့စောင့်ကြည့်နေပါတယ်။ငကြဲအုံပေါ်မှာလာနာတဲ့ငကြဲကောင်တွေဟာချက်ချင်းဆိုသလိုငြိမ်သက်သွားပါတယ်။အပေါက်များမှထွက်လာတဲ့အခြားငကြဲကောင်တွေဟာလည်းအပေါက်ဝမှာပဲတည်သွားကြပါတယ်။ဟာဂျူလီကခေါင်းတစ်ချက်ညှိပြီးဝရဏာပေါ်ပြန်တက်လာပါတယ်။မြန်နေပြချက်ချင်းတည်ကုန်တာပဲ။ဟာရီဆန်ကသူ့ကိုကြည့်နေရင်ကခင်ဗျားဘလောက်တောင်တည်ထားပြီးပြီလဲ။ထိုကဲ့သို့မေးပါတယ်။ဟာဂျူလီကတော့ဟာရီဆန်ကိုစိုက်ကြည့်ရင်ကျုပ်ပြောခဲ့သလိုပဲကလတ်လင်တန်ဟာအစိဝယ်စာအုပ်ထဲမှာလက်မှတ်ထိုးခဲ့တာတွေ့ခဲ့တယ်။ခင်ဗျားတို့မပြောသေးတာကအဲ့ဒီနောက်ခဏကြာမှာကျုပ်သူ့ကိုတွေ့ခဲ့တယ်ဆိုတာပဲ။ငကြဲအုံဖျက်ချင်လို့ဝယ်ခဲ့ပြီပါလို့ခင်ဗျားကခိုင်းတာနဲ့သူကဝယ်လာရတယ်ဆိုတာကျုပ်ကိုရှင်းပြတယ်။ဒီတော့ကျုပ်အတွက်အံ့ဩစရာတွေဖြစ်သွားရတာပေါ့။ဘာလို့လဲဆိုတော့ညစာစားပွဲမှာခင်ဗျားနဲ့တွေ့ခဲ့တုန်းကခင်ဗျားပဲပိုတန်ဆီယံဆူရ၌အစိတ်ကိုဘယ်နေရာမှမမသုံးသင့်ဘူးလို့ပြောခဲ့တယ်လေ။ဟုတ်ပါပြီဆက်ပြောပါဦး။နောက်ထပ်ကျုပ်သိထားတာရှိသေးတယ်။လင်တန်နဲ့မစ်ဒိန်းတို့နှစ်ယောက်တည်းရှိနေတုန်းကျုပ်တွေ့ခဲ့ပြီးပြီ။သူတို့ကတော့ကျုပ်ရှိနေမှမသိကြဘူးပေါ့လေ။သူတို့ချစ်သူကြီးစားတယောက်နဲ့တယောက်ဘလို့အကြောင်းကြောင့်စိတ်ကောက်ပြီးခွဲခါခဲ့ကြတာကိုနောင်တရနေပုံပဲ။မော်လီဒိန်းကခင်ဗျားစီရောက်သွားခဲ့တယ်။ဒါပေမဲ့နောက်ပိုင်းအထင်မြင်လွဲတာတွေရှင်းသွားပြီးတဲ့နောက်တော့သူတို့နှစ်ယောက်ပြန်ပြီးပြေလည်သွားကြတယ်လေ။မော်လီဒိန်းကသူ့ချစ်သူနဲ့ပဲပြန်ပြီးလက်တွဲတော့မယ်။ဟုတ်ပါပြီဟာဂျူလီဆက်ပြောပါဟုတ်ပြီဗျာအဲ့ဒီတက်ကိုပို့ပြီးကျုပ်တည်တာရှိသေးတယ်မိတ်ဆွေကြီးတရက်မှာဟာလီလန်းကိုကျုပ်ရောက်သွားတယ်အဲ့ဒီမှာပါရဂူတယောက်ရဲ့စီးတိုက်ကနေခင်ဗျားထွက်လာတာကိုတွေ့ခဲ့ရတယ်အဲ့ဒီပါရဂူကိုကျုပ်တည်တယ်ဘယ်လိုလူနာတွေသူ့စီလာတွေ့ရတယ်ဆိုတာလေကျုပ်တည်တယ်ခင်ဗျားမျက်နှာကိုမြင်လိုက်တာနဲ့လေကျုပ်တည်ပါတယ်ကျုပ်သက်တမ်းတစ်လျှောက်မှာအဲ့ဒီလိုမျက်နှာမျိုးတစ်ချိန်တစ်ချိန်လောက်ပဲတွေ့ဘူးတာပါဒါပေမဲ့မမှားနိုင်ဘူးဗျာအဲ့ဒီမျက်နှာဟာတေမိတ်ကြပြီးသားလူတယောက်ရဲ့မျက်နှာပဲဘယ်နဲ့လဲကျုပ်ပြောတာဟုတ်ပါတယ်ဟာဂျူလီကျုပ်ကနှစ်လထပ်ပို့ပြီးမနေရတော့ဘူးအမော်လီခင်ဗျားကတော့အဲ့ဒီတော့ကကျုပ်ကိုမမြင်ဘူးခင်ဗျားမကတခြားကိစ္စတွေအရေးကြီးတဲ့စီကိုစိတ်ရောက်နေတာကိုတယောက်တည်းရှိနေတဲ့အချိန်ပဲဆိုပြီးခင်ဗျားခန်းစားချက်ကိုဖုံးကွယ်မထားခဲ့ဘူးခင်ဗျားရဲ့မျက်နှာမှာအမုန်းတရားတွေကိုလည်းကျုပ်မြင်နိုင်ခဲ့တယ်ဟုတ်ပါတယ်ဟာဂျူလီဆက်ပြောပါဦးဗျာတိတ်မများများတော့ပြောစရာမရှိတော့ပါဘူးကျုပ်ပြောခဲ့တယ်လို့ပဲပေါ့အဝယ်စာအုပ်မှာလင်တန်ရဲ့လက်မှတ်ကိုတွေ့ခဲ့ရတယ်။သူနဲ့တွေ့ပြီးတဲ့နောက်လေခင်ဗျားစီကြုတ်လာခဲ့တယ်။ခင်ဗျားနဲ့စကားပြောခဲ့တယ်။လင်တန်ကဆိုင်ရနိုင်အစိတ်တီဝယ်တယ်ဆိုတာခင်ဗျားအံ့ဩသွားအောင်ဆောင်ခဲ့တယ်လေ။ကြုတ်ရောက်လာတာမြင်မြင်ချင်းခင်ဗျားစိတ်ရှုပ်ရတယ်။ဒါပေမဲ့ချက်ချင်းပဲပိုကောင်းတယ်လို့ခင်ဗျားယူဆလိုက်တယ်။အဲ့ဒါကကြုတ်ရဲ့တန်တရားတွေကိုအားပေးခဲ့တယ်ဗျ။လင်တန်၈နှစ်ခွဲမှဒီလိုလာမယ်ဆိုတာသူနဲ့တွေ့တော့ကကြုတ်သိခဲ့ပြီးသားပါ။ခင်ဗျားက၉နှစ်မှသူလာလိမ့်မယ်လို့ကြုတ်ကပြောခဲ့တယ်။ကျုပ်အဲ့ဒီချိန်ရောက်လာတဲ့အခါဒီမှာအားလုံးပြီးစီလို့မျက်မြင်တက်တည်အောင်ဖြစ်နေမှာပေါ့ဗျာကျုပ်အားလုံးကိုသိခဲ့ပါတယ်မိတ်ဆွေကြီးဒီအခါမှာဟာရီဆန်ကခင်ဗျားဘာလို့ရောက်လာတာလဲဗျာခင်ဗျားသာရောက်မလာခဲ့ဘူးဆိုရင်သူ့စကားမဆုံးခင်မှာဟာဂျူလီကဖြတ်ပြောလိုက်ပါတယ်ကျုပ်ပြောခဲ့ပြီးပြီလေလူတတ်မှုဆိုတာကျုပ်အလုပ်ကိစ္စပဲဘလို့လူတတ်မှုဟုတ်လားကိုကိုကိုတေချောင်းကြံစီမှုမဟုတ်ဘူးလားဗျာမဟုတ်ဘူးဟာရီဆန်လူတတ်မှုလို့ကြုတ်ပြောတာခင်ဗျားအချက်ချင်းပဲလွယ်လွယ်လေးနဲ့တည်သွားမှာဒါပေမဲ့လင်တန်အတွက်ခင်ဗျားရည်ရွယ်ထားတာကအဆိုးဆုံးတည်နည်းနဲ့တည်ဖို့ပဲသူကအစိတ်ကိုဝယ်ခဲ့တယ်ပြီးတော့ခင်ဗျားစီကိုသူလာတယ်ခင်ဗျားနဲ့နှစ်ယောက်တည်းပဲရှိတယ်ဒီအချိန်မှာခင်ဗျားကရုတ်တရက်အစိတ်မိပြီးတည်သွားတယ်ခင်ဗျားမိတဲ့အစိတ်ကလည်းဆိုင်ရနဲ့အစိတ်လေဒီတော့လင်တန်ကြိုးစင်တက်ရရောပေါ့အဲ့ဒါခင်ဗျားရဲ့အကြံပဲမဟုတ်လားဒီတော့ဟာရီဆန်ကညှဉ်းညူလိုက်ပါတယ်ဘာလို့လာတာလဲဗျာခင်ဗျားဘာလို့ရောက်လာရတာလဲ။အော်ဟယ်ရီဆန်ရဲ့ကျုပ်ခင်ဗျားကိုပြောပြပါပြီ။ဒါပေမဲ့တခြားအကြောင်းလည်းရှိပါသေးတယ်။ကျုပ်ခင်ဗျားကိုခင်လို့ပေါ့။သဘောကျလို့ပေါ့။
ဒီမှာမိတ်ဆွေကြီးခင်ဗျားအသေးလူဆိုတာမှန်တယ်ခင်ဗျားချစ်တဲ့မိန်းကလေးကိုခင်ဗျားဆုံးရှုံးခဲ့ရတာလည်းမှန်တယ်ဒါပေမဲ့ခင်ဗျားအတွက်ကောင်းကွက်တစ်ခုရှိပါတယ်ခင်ဗျားကလူသက်ကောင်တယောက်မဖြစ်ရတော့ဘူးလေကဲပြောစမ်းပါကျုပ်ရောက်လာတာကိုခင်ဗျားအနေနဲ့ဝမ်းနေသလားဒါမှမဟုတ်ဝမ်းသာသလားမိတ်ဆွေကြီးဟာကျူလီဒီလိုမေးတော့ဟယ်ရီဆင်လည်းခိတ္တမျှတိတ်ဆိတ်သွားပါတယ်ပြီးတော့မှဟယ်ရီဆင်ကကိုကိုမှတ်လိုက်ပါတယ်သူ့မျက်နှာမှာဂုံတိတ်ခါမြင်မှမှုကိုတွေ့လာရပါတယ်ကိုမကောင်းမှုပေါ်ကိုအောင်မြင်စွာနိုင်နှင်းသူတယောက်ရဲ့အမှုရာမျိုးကိုတွေ့လာရပါတယ်။သူကစပွဲကိုကြော်ပြီးလက်ကိုဆန့်ထုတ်လိုက်ပါတယ်။ခင်ဗျားရောက်လာပြီလို့ပေါ့ဗျာ။ကျေးဇူးကြီးပါပြီလေ။ခင်ဗျားရောက်လာပြီလို့ပါပဲ။ဒီလိုပြောပြီးတော့သူ့မိတ်ဆွေစုံတော့ဟာဂျူလီကိုလှက်လိုက်လဲလဲလက်ကိုဆွဲရန်နှုတ်ဆက်လိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ဒီနေ့တင်ဆက်ပေးခဲ့တဲ့လက်မတင်ကလေးလို့အမည်ရတဲ့ဘာသာပြန်စုံတော့ဇာလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။